shed coat of Nijara in Sindhane.
ကျေးဇူးတင်တယ်ကိုရောဒီပါရီတာချီမွန်ချင်ကိုကိုွယ်ချင်းကိုခံထိုက်တဲ့ဘုရားသခင်ဖြစ်တယ်အကြအားလုံးရဲ့အထက်မှာဆိုးဆန်သောဘုရားကိုရောပဲဖြစ်တယ်ဒါကြောင့်မလို့သာသမီတို့ထဲမှာရှိရှိမြရရတဲ့ကိုရောကိုကိုွယ်ကြပါလေချီးမြှောက်ကြပါလေဘုန်းကိုပေးကြပါလေဖာချီးမွန်ချင်ကိုကိုွယ်ချင်းလုံးဆောင်ကိုကိုရောလက်ထဲကိုပြန်ပြီးတော့အနန္တနဲ့ခါမှာဒီပါရီတို့သာသမီတို့ရှိခရစ်တော်၏နာမ၌စတောင်